ဒီဘာဝင်နေရာဖြင့်ဆက်ပြီးတော့ခြေပိုင်းမှာပြောခဲ့တဲ့ဘဝတစ်ခုမှာသဘောတရားဘယ်နှခုပဲရှိလဲနှစ်ခုပဲအဲ့ဒီနှစ်ခုဟာတစ်ခုနဲ့တစ်ခုအထောက်ပံ့ပေးနေတယ်ဆိုတာခုရဲ့ဇာတာပြစ္ဆာဇာတာအရာသိသွားပြီသိသွားတော့ဒီသဘောတရားနှစ်ခုဟာနောက်ထပ်ဘယ်လိုများဆက်ဆက်သေးသလဲဘာအကြောင်းကျိုးအနေနဲ့ယေရှုပြုကြသေးသလဲဆိုတော့ ပထမအကြောင်း24လေးခုထဲမှာဝိပယုဒ္ဒပစ္စည်းဆိုပြီးတော့တစ်ခုပါပါတယ်ဝိပယုဒ္ဒကကင်းကင်းရှင်းရှင်းအနေအားဖြင့်ယေရှုပြုတဲ့သဘောဖြစ်ပုံမှာဝိပယုဒ္ဒဟာမရှင်မဆက်ဖဲနဲ့တဘာဝတစ်ခုနဲ့တစ်ခုမရောချက်ဖဲနဲ့ယေရှုပြုခြင်းအဲ့ဒါကိုဝိပယုဒ္ဒလို့ခေါ် မိမိတို့ဘဝမှာဟောက်ပြန်ပျက်စီးတတ်တဲ့ရုပ်ပဲတိတတ်တဲ့နာမ်ရဲ့နှစ်မျိုးတည်းရှိအဲ့ဒီနှစ်မျိုးကိုထင်နေတာကမိမိတို့ကအတူတူဖြစ်နေတယ်လို့ထင်ကြသဘောတရားအပြင်လည်းပဲရောနေတယ်လို့ထင်ကြအမှန်တကယ်တော့အဲ့ဒီသဘောနှစ်ခုဟာအတူတူဖြစ်နေပေမဲ့ပေါင်းပြီးတော့ဖြစ်နေပေမဲ့ သဘောတရားကတော့လုံးလုံးမတူကြဘူးဥပမာဘာနဲ့ပြောရမလဲဆိုရင်စီနဲ့ရေရောသလိုစီနဲ့ရေဟာရောလို့ရတယ်မရပါဘူးစီနဲ့ရေရောလို့မရသလိုယုတ်နဲ့နံနဲ့ဟာရောလို့မရယုတ်ကတတ္တနံကတတ္တသဘောတရားမှာအဲ့ဒါလိုတီးကြားစီဖြစ်အဲ့ဒါလိုသဘောတရားမှာရောစလို့မရတာကိုပဲဝိပယုဒ္ဒါဆိုတဲ့အမည်ဖြင့်မြတ်စွာဘုရားကထုတ်ပြ တို့ရဲ့စွမ်းရည်တတ္တိဟာတစ်ခုနဲ့တစ်ခုကင်းကင်းရှင်းရှင်းပဲတစ်ခုနဲ့တစ်ခုညီညီညွတ်ညွတ်ဖြစ်တာမဟုတ်ဘူးဘိုင်းသူတော့ဖြစ်ရှင်ဖြစ်ကြလိမ့်မယ်သို့တော့သဘောတရားတစ်ခုနဲ့တစ်ခုကရောချက်လို့မရဘူးသဘာဝကတစ်ခုစီတစ်ခုစီသွားတယ်တယောက်တလန်းစီသွားတယ်တယောက်တလန်းစီတစ်ခုတလန်းစီသွားနေကြရုပ်ကပေါက်ပြန်ပြည့်စည်တတ်တဲ့လမ်းကိုသွားတယ်နံတရားကတိတယ်ဆိုတဲ့ညွတ်ကို
bene. ตะคุเนี่ยตะคุตัวเจซูปิゅณีจ้ะเลยสร้าโววิปยุตตาปิสสีဆိုပြီးတော့ပြဝိပယုတ္တာအကြောင်းဒါဆိုလို့ရှိရင်ဒီဝိပယုတ္တာကိုမိမိတို့သိတော့အပြင်ယုတ်ကတတ္တနံကတတ္တဆိုတာနားလဲရရုပ်ရဲ့သဘောဟာတတ္တနံရဲ့သဘောဟာတတ္တယုတ်နဲ့နံဟာအတူတကွာဘောင်းမြင်ဘောင်းညာတော့လဲသဘောတရားမှာတော့သိကြစီစီနဲ့ရေရောသလို့ဆိုတဲ့သဘောဝကိုမှတ်။ အဲ့လိုသိတော့အပြင်ကိုယ့်ရဲ့ဘဝမှာဖြစ်ရမှန်တွေကိုကြည့်တဲ့အခါပေါ်လွင်အောင်ကြည့်လို့ရတယ်။ဘယ်နေရာမှာသွားကျေစုပြုလဲဆိုတော့တရားလုပ်ငန်းစဉ်ပေါ့အမှန်တရားကိုသိအောင်အားထုတ်တဲ့ကျင့်ကြံတဲ့တရားကိုသိအောင်မြင်အောင်ကျင့်တဲ့နေရာမှာကျေစုပြုတယ်။ဘယ်လိုကျေစုပြုသလဲ။မသိတဲ့ပုဂ္ဂိုလ်တွေဟာတရားတရားထိုင်ရတဲ့အခါ ยกก็ยกมันไม่ดีนางก็นำมันไม่ดียอပြီးတော့ဟိုရောင်ရောင်ဒီရောင်ရောင်เนี่ยဘာကိုမှမသိတဲ့အခြေအနေအဲ့ဒါလို့ဖြစ်တတ်ကြတယ်ဥပမာအပြင်တရားထိုင်နေထိုင်တဲ့ခါမှာခန္ဓာကိုယ်ကထိုင်မှာများတော့ငကိုကောင်းရာနေညောင်းလာငကိုအေးစေစေဖြစ်နေတဲ့နေရာကနေထုံကျင်ကြိုက်ခဲတက်လာငကိုတက်တက်တာတာကနေနောက်ပိုင်းမတက်မတာဖြစ်လာ အဲ့လိုနာမှုကျင်မှုထုံမှုကြိုက်ခဲမှုတွေဖြစ်ပေါ်လာလို့နာမှုကျင်မှုထုံမှုကြိုက်ခဲမှုတွေဖြစ်ပေါ်လာတဲ့အခါဘယ်လိုမှတ်ကြတယ်လဲဆိုတော့အာဝေဒနာပဲဆိုပြီးမှတ်ကြဝေဒနာတွေတက်လာတယ်ဝေဒနာတွေတခါတည်းရန်ကြတော့ဒီလိုထုံမှုကျင်မှုကြိုက်ခဲမှုတွေခံတာတဲ့အခါကြတော့ဝေဒနာတွေလျော့သွားတယ်ဝေဒနာတွေတိုးလာတယ်အဲ့ဒါလို့မှတ်ကြအဲ့ဒါယုတ်နဲ့နံနဲ့မကွဲတာ ခန္ဓာကိုယ်ကထိုင်နေရနေကောင်းနေရနေခုနထုံကျင်ကြိုက်ခဲညောင်းညပြောင်းလဲသွားတာကဖောက်ပြန်မှုဖောက်ပြန်မှုကိုဖောက်ပြန်မှုမသိဘဲနဲ့ဝေဒနာဆိုတဲ့ဘိုးဘက်ကနံတရားဘက်ကိုသွားထည့်အဲ့ဒါမှလွဲသွားလွဲသွားတော့ဒီစမှလွဲလို့ရှိရင်နောက်ပိုင်းဖြစ်ပြက်တင်ပြီးတော့
ဒီပေါ်မှာယူမားကိုဖြောက်အောင်မယ်ကိစ္စဘယ်ရောက်တော့မရောက်တော့လူတွေအဲ့ဒီနေရာမှာတော်တော်ပြဿနာတက်ကြတယ်ဝေဒနာကိုဝေဒနာမမသိဘူးရုပ်ဖောက်ပြန်မှုကိုဝေဒနာဆိုပြီးတော့အဲ့လိုကြီးပဲဆိုနေကြအဲ့မှာတွေကလွယ်သွားတော့ဝေပြုတ်တာဖြစ်စီရပြောရင်သူတို့တဘာဝနှစ်ခုကဒုမမတူပဲဝေပြုတ်တာမညီညွတ်ဘူးညီညီညွတ်ညွတ်ဖြစ်တာမဟုတ်ဘူးအတူတော့ဖြစ်တယ်သို့သော တဘာဝအဖြစ်လုံးလုံးမတူကြဘူးပေါင်းတော့ပေါင်းနေကြတယ်တဘာဝအဖြစ်လုံးလုံးမတူကြဘူးစီနဲ့ရေရောတယ်လို့ပဲစီရစီတတ်တတ်ရေရေတတ်တတ်ယုံနဲ့နံဟာလည်းပဲရောပင်ရောပင်မဲ့ယုတ်ကတတ်တတ်နံကတတ်တတ်အခုကယုတ်ရဲ့ဖောက်ပြန်မှုကိုနံတရားဖြစ်တဲ့ဝေဒနာနဲ့သွားထဲလိုက်တော့အဲ့ဒီမှာလွဲကြီးလွဲသွားတရားမှာ80ရာခိုင်နှုန်းလောက်ဟာအဲ့လိုလွဲသွားကြ ဒါကြိုးကြိုးတင်းတင်းပြောထားတာတရားမှာအကုန်လုံးလောက်နီးနီးလွဲနေတာလည်းရှိ။ငယ်ဒီတော့ဒါဆိုရင်အဲ့ဒီဖောက်ပြန်မှုနဲ့ခံစားမှုဝေဒနာနဲ့ဘယ်လိုကွာသလဲ။ဘယ်လိုကွာသလဲဆိုတော့အဲ့လိုနာတော့ခန္ဓာကိုယ်ကြီးကနာတော့နာတာကိုသိတာကသိမှုနံတရား။သိတဲ့အခါမှာစိတ်ထဲကမကျေနပ်ဘူး။မခံချိမခံတာဖြစ်နေတယ်။အဲ့ဒါကဝေဒနာခံစားချက်။သိတာနဲ့ခံစားချက်နဲ့လည်းကွာသေးတယ်။သိတိုင်း ဒီဒုက္ခဝေဒနာဆိုတဲ့ခံစားချက်မကောင်းတဲ့ခံစားချက်ပေါ်တာမဟုတ်ဘူးတချို့ကနာမှုကျင်မှုကိုသိတယ်သိပေမဲ့မခံနိုင်ဘူးဆိုတာမရှိဘူးခံနိုင်ရင်ရှိခံနိုင်ရင်ရှိတာဒါဝေဒနာပါပဲခံနိုင်ရင်ရှိတာသူစိတ်ကခံနိုင်ရင်ရှိတော့ဒါကိုပဲလေးလေးရှုလိုက်ဥပေက္ခဝေဒနာလို့ခေါ်ရမယ်ခံနိုင်မရှိတဲ့ဝေဒနာကတော့ဒုက္ခဝေဒနာဒါကိုအသိဉာဏ်နဲ့သိပြီးတော့ခွာပြီးတော့ခံနိုင်ရင်ရှိ
सोएं दुखा वेर ना आ खाना दी नामु जेमु यो जैठे मा मखाजी मखाना फिर मने ना मठाई ना फिर रा दुखा वेर ना तो कह लो गयु मजाई फेने नामु जेमु फिर ला रेगा जै गोरे छा ब्याव मीरो हो रे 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 भी आयो म्याव लाई दा दी वेर ना दू मने से ना उबे खा वेर ना दी वेर ना नाराजे नागारो नाराजे ना खाना गोवा फिर निरा वे ब्याव निरा वो तुली ตั้วละได้คามาเนาะพี่มีเลยไปโซนี่เลยสรุปจริงอปุเวอ่ะเปี่ยวเนาะตะเนี่ยแท้มาจาๆทายินปู่เด็ดละได้สราตะบาวะอปุเวเปี่ยวเนี่ยเอ้อดาผ่องเปลี่ยนหมู่อปุเวเปี่ยวเนี่ยขณะกูว่าอนาสราผิดละดานาละได้มะคันไหนหมู่นาละได้จินละได้ไอ้หลุนามุจินหมู่หาขณะกูว่านามุจินหมู่หาเปี่ยวเลยตั้วหมู่หาดาเยอะผ่องเปลี่ยนจริงเยอะผ่องเปลี่ยนน่ะกูตีนี่ดากะสิทธิ์ ดีเดแท้มามาขันธ์ที่มขันธ์น่ะဖြစ်တာကဝေဒနာမခန္ဓာမခန္ဓာမဟုတ်ဘဲနဲ့ဗာတိပါဒာပဲလိလိရှုနိုင်တာဒါလဲဝေဒနာပဲအဲအဲ့ဒါလို့ကိုယ်ကိုယ်ပြပြမသိတဲ့အခါကျတော့ခန္ဓာကိုယ်ရဲ့ပေါက်ပြံပျက်စီးမှုကိုရုပ်ပိုင်းဆိုင်ရာပေါက်ပြံမှုကိုကိုယ်ကဝေဒနာထင်းပြီးတော့အဲ့ဒါမှလွဲသွားဘယ်မှမရောက်တော့ဝေပြုတ်တာသဘာဝရပြောရရင်ပေါက်ပြံမှုကတတ္တသိမှုကတတ္တနန္တရားကတတ္တယုတ်တ
ठोलो मू दबाव जी हा मधु जाबू सुरा वही भी उदा जाऊ क्यों नहीं मजा प्या कही रो वही भी उदा न यौदी वही भी उदया भेदो का मा यो सालो मैया अदू रघवा मफे जाबूला सुरो अदू रो फे दबाव आफे यो लो मैयाबू यो लो मैया रो दी दबोटे आगो अगू ना ले ला रे खा मा को यो भाई साइया जी ए फाउ बिया मुगो फाउ बिया मु खाना मू न भाई साइया दी मुगो अखू लो दी ने दीदे जाया वे भाई जी एम चा दादा ई पोल भाभी लो दी लो पो नाइंदल वही भी उदा दबो या दबो टखू ने टखुआ टू मा मधु जा मधु रे दबा वा नखू गो गोवा मदी गे नो आ रो यो भी रो हो हा दिया थे दिया हो हा लो अरे लो चिटा जा दी भी द्वारे नाव मा अगे वे म्या खोए जा वे भी ची मै छो ये दी दबो नखू हा सी ने ये लो क्वा निरा सो रो जब या दादा हो दी भाले में अल लो दी रो मा वे मंडिया सुरा पोला मा ताजा म्या सो अभ्या का वे भी उदा बीसी वे भी उदा सुरा तखु ने तखु यो शे लो म्या बाबू तबो दिया फिर दी जा फिर हाउ ब्याने तबो आ रो मेरा हाउ ब्याने मा वे
ပြီးတဲ့သဘောကလည်းအမြဲတမ်းလိုက်တည်နေမှာအဲဒီတော့ဒီသဘောဝါတွေဟာမိမိတို့လုပ်ငန်းစဉ်အတွက်အထောက်အကူရအောင်မြတ်စွာဘုရားကဓမ္မဝိပယုဒ္ဓမှာအတိအကျခွဲပြထားခဲ့ဝိပယုဒ္ဓသဘောဝါအရာကြည့်ရင်ယုတ်ကတ္တနံကတ္တသဘောတရားချင်းလုံးလုံးမတူပါဘူးသူလမ်းနဲ့သူသွားနေကြတယ်အဲဒါကိုနားမလည်ခဲ့ရင်တော့ယုတ်ကိုနံထင်နံကိုယုတ်ထင်တဲ့အဲ့ဒါလိုဖြစ်ပြီးတော့အမှန်တရားမရောက်တော့ဒီတော့ဝိပယုဒ္ဓမှာသူရဲ့ဆန့်ကျင်ဘက်ပါရှိလေတန်ပယုဒ္ဓညီညွတ်များတော်စွာဖြစ်နေတဲ့အကြောင်းတရားတွေလည်းရှိသေးတယ်အကြောင်းနဲ့အကျိုးဟာခွဲခြားလို့မရပဲနဲ့တသားတည်းဖြစ်နေတဲ့သဘာဝလည်းရှိသေးတယ်ဆိုပြီးတော့တခါပြအဲ့မှာတသားတည်းဖြစ်နေတဲ့သဘာဝဘာတွေသွားတွေ့လဲဆိုတော့နံတရားပိုင်းဆိုင်ရာမှာတတ္တရောခန္ဓာအရူပိနောအညာမဉ္ဇဏ်တန်ပယုဒ္ဓပစ္စယနာပစ္စယောဆိုပြီးတန်ပယုဒ္ဓပစ္စည်းကိုမြတ်စွာဘုရားထုတ်ပြသတ္တရောခန္ဓာနံခန္ဓာတရား၄ပါးတို့သည်သတ္တရောခန္ဓာအရူပိနောနံခန္ဓာ၄ပါးတို့သည်အညာမဉ္ဇဏ်ချင်းချင်းတံပြုတ်တာဖြစ်စေနာဖြစ်စေရောခွဲရလို့မရဘူးတဏှီတညွတ်တယ်ဖြစ်ဖြစ်သူပြဲ့သူအာယုံပြုတာသူအဲ့ဒါလို့တဏှီတညွတ်တယ်ဖြစ်နေကြတဲ့သဘာဝရှိတယ်အကြောင်းကျိုးအနေနဲ့ဆက်ဆက်ဘယ်တရားတွေလဲဆိုတော့နံခန္ဓာ၄ပါးတိမှုနဲ့ပတ်သက်တဲ့အုပ်စုပေါ့ကြည်တော့မိမိတို့ရဲ့ဘဝမှာတိမှုလေးဟာတိမှုကြီးပဲတက်တက်ဖြစ်တာလားမဟုတ်ဘူးတံပြုတ်တာဆိုတဲ့အခြေအနေရညီညွတ်များတာစွာဖြစ်နေတဲ့သဘာဝပိုင်းမှာတိမှုနဲ့ဘာတွေရှင်တွဲပြီးတော့ဖြစ်သူချုပ်သူဖြစ်သွားသလဲဆိုတော့တိမှုနဲ့တွဲပြီးတော့ခံစားမှုလည်းပါသွားတယ်မတ်တာမှုလည်းပါသွားတယ်ပြုပြင်ပေးမှုလည်းပါသွားတယ်လေးခုလုံးဟာခွဲလို့မရတော့အောင်တပေါင်းနဲ့ဖြစ်ကြလေခုလုံးကခွဲလို့မရတော့ညီညီညွညွဖြစ်ကြလို့အဲ့ဒါကိုတံပယုဒ္ဓအကြောင်းဆိုပြီးတော့အကြောင်းကျိုးမြတ်စွာဘုရားကပဋ္ဌာန်းမှာတခါထုတ်ပြလိုက်တယ်။ကိုဘဝမှာနန္တရားဆိုတဲ့သိမှုတွေဟာ၄မျိုးလုံးအတွဲလိုက်လေသွားနေတယ်။ဘလောက်တောင်ညီညွတယ်လဲဆိုရင်တစ်ခုဖြစ်ရင်ဉာဏ်နဲ့ဟာအကုန်ဖြစ်တစ်ခုပြည့်ရင်ဉာဏ်ဟာအကုန်ပြည့်ဆိုပြီးအဲ့လောက်တောင်ညီကြအစမထွက်ဘူးသူကဒီတော့ဒီသဘောတရားဟာဟုတ်သလားမဟုတ်ဘူးလားဆိုတော့မြင်စိတ်လေးတစ်ခုကိုအแก้ခတ်ကြည့်လိုက်ပေါ့မျက်စိရနေဟိုဒီဒီတွေလျှောက်ကြည့်တော့မြင်ပြီးသိတဲ့စိတ်ပေါ်တယ်မြင်ပြီးသိတဲ့စိတ်ပေါ်တာနဲ့သိတာနဲ့တပြိုင်နဲ့စိတ်ထဲကအမှတ်ပဲဒါပါပဲဆိုတာမှတ်ထားပြီးသားအမှတ်တင်ညာကနေသိတယ်ဒါပါလေးပဲလို့မှတ်ပြီးမှတ်ထားသလိုစိတ်ထဲမှာလည်းပဲအာဒါလေးကကောင်းလိုက်တာသို့မဟုတ်မကောင်းဘူးခံစားချက်ကပါပါပြီးသားပဲကိုကရှေးကအမတ်တင်ညာအားလျော်စွာရှေးတုန်းကအကောင်းလို့မှတ်ထားရင်မြင်တာနဲ့တပြိုင်နဲ့အကောင်းရလို့ခံစားလိုက်အဆိုးလို့မှတ်ထားရင်မြင်တာနဲ့တပြိုင်နဲ့အဆိုးလို့ခံစားပြီးသားပဲကိုရဲ့ဓာတ်ခံအားလျော်စွာကြိုက်မကြိုက်အားလျော်စွာကိုမှတ်သားထားမှုအားလျော်စွာခံစားချက်ကပါပြီးသားပဲအဲရှေးတုန်းကတခါမှမမြင်ဘူးကောင်းတယ်လို့လည်းမသတ်မှတ်ဘူးမကောင်းဘူးလို့လည်းမသတ်မှတ်တဲ့အရာကြတော့ဘာတိပါတာပဲဥမာပဲမစားဘူးတဲ့အစားအစာမြင်တယ်မြင်တော့စိတ်ထဲကသိတယ်ဒါစားစရာတခုအနေနဲ့တော့သိတယ်ဘာရလို့တော့မသိဘူးပေါ့မစားမှမစားဘူးပဲချိုမှမသိဖန်မှမသိအဲ့တော့မြင်တယ်သိတယ်သိတဲ့အခါမှာမှတ်လိုက်တယ်ဒါစားစရာပဲအမှတ်တင်ညာတော့ရှိဒါပေမဲ့မစားဘူးတော့အကောင်းဆိုးအနေနဲ့မပေါ်ဘူးအကောင်းဆိုးအနေနဲ့မပေါ်ဘဲနဲ့ဟောဒါအကောင်းမှန်ကောင်းတာလည်းမဟုတ်ဆိုးတာလည်းမဟုတ်သားရတခုတာမန်နေရာဖြစ်မဲ့ခံစားအဲ့ဒါလိုမြင်မှုမှတ်သားမှုခံစားမှုတို့ကိုဖြစ်ပေါ်အောင်မိမိတို့စိတ်ကိုအဲ့ဒီပဲပြုပြင်ပေးရတဲ့ပေးရမျက်စိကမြင်တာတခြားစိတ်ကတွေးတာတခြားဆိုရင်စိတ်ကိုမတဲ့ပေးတဲ့အတွက်ကြောင့်မြင်မှုကတတ္တခံစားမှုကမြင်မှုကတတ္တသိမှုကတတ္တဖြစ်စိတ်ကိုဒီမြင်တဲ့အရာပေါ်မှာစိတ်လေးကိုတဲ့ပေးတော့မှဟောဒါပါပဲလို့တင်ညာဆိုတဲ့အမှအဖြစ်လည်းပဲပေါ်တယ်ဝေဒနာဆိုတဲ့ခံစားချက်အဖြစ်လည်းပဲပေါ်တယ်သိမှုဝိညာဉ်ဆိုတဲ့သိမှုအဖြစ်လည်းပဲပေါ်တယ်အဲ့ဒါလို့ပေါ်ခြင်းဟာစိတ်ကိုအဲ့ဒီပဲဥတည်ပေးလို့စိတ်ကိုအဲ့ဒီပဲဥတည်ပေးခြင်းကိုသင်္ခါရလို့ခေါ်တယ်နန္တရာပြုပြင်ပေးတာမိမိတို့စိတ်ကမျက်စိပွင့်တိုင်းမြင်တာမဟုတ်ပါဘူးမျက်စိကအကြောင်းတော်ကြီးကြည့်ပြီးတော့စိတ်ကတခြားရောက်နေရင်မြင်သည့်စိတ်ဆိုတာမပေါ်လာဘူးအဲတော့မြင်သည့်စိတ်မှာ
ခုပြောခဲ့တဲ့အတိုင်းပဲမြင်သိစိတ်ဖြစ်ပေါ်ဖို့အတွက်ပြုပြင်ပေးလိုက်မှစိတ်ကိုအဲ့ဒီပဲတည့်ပေးလိုက်မှမျက်လုံးနဲ့လည်းရှိတယ်စိတ်ကိုလည်းတည့်ပေးလိုက်တယ်ဆိုရင်မြင်ပြီးသိလိမ့်မယ်ဒီတော့မြင်သိမှုမှာပါလေပါလေဆိုတော့ပြုပြင်ပေးပါတယ်ဆိုတဲ့စိတ်ကိုဥတည်ပေးပါတယ်ဆိုတဲ့သင်္ခါရအဲ့ဒီသဘောတရားလည်းပါတယ်အဲ့ဒီလိုသဘောတရားပါလာသည်နဲ့အမျှသိမှုတစ်ခုမှာပြုပြင်မှုဆိုတဲ့သင်္ခါရရဲ့သိမှုဆိုတဲ့ဝိညာဉ်ရဲ့မတ္တာမှုဆိုတဲ့တင်ညာရဲ့ခံစားမှုဆိုတဲ့ဝေဒနာရဲ့၄မျိုးဟာအစွန်းအစမထွက်ဘဲနဲ့တစ်လုံးနဲ့အကြောင်းကျိုးအနေနဲ့ဖြစ်ပေါ်ကြ။အဲဒါလို့အစွန်းအစမထွက်ဘဲနဲ့တစ်လုံးနဲ့ဖြစ်ပေါ်တာကိုသံပယုတ္တာဆိုပြီးတော့အကြောင်းတစ်ခုအနေနဲ့မြတ်စွာဘုရားကပထမမှာထုတ်ပြ။အဲမိမိတို့ရဲ့သိစိတ်မှာအချက်ဘယ်နှချက်ပါနေလဲ၄ချက်။အဲ့ဒါညီညီညွတ်ညွတ်ဖြစ်တာ။ဒီတော့ဒီဟာကိုလည်းပဲနားလည်ရနားမလဲရင်ခုနပြောတဲ့တရားလုပ်ငန်းစဉ်မှာရှုပ်ထွေးမှုတွေဖြစ်လာတရားလုပ်ငန်းစဉ်မှာဘယ်လိုရှုပ်ထွေးမှုဖြစ်သလဲသိမှုဆိုတဲ့အပိုင်းနဲ့ခံစားမှုဆိုတဲ့အပိုင်းမကွဲပြားတော့သိမှုဆိုတဲ့အပိုင်းခံစားမှုမှတ်သားမှုဆိုတဲ့အပိုင်းသိညာဆိုတဲ့အပိုင်းတွေမကွဲပြားတော့ပြုပြင်ပေးပါတယ်ဆိုတဲ့သင်္ခါရအပိုင်းတွေမကွဲပြားတော့အဲ့ဒီလိုတွေမကွဲပြားတဲ့အခါကျတော့အမှန်တရားရဲ့တဘာဝကိုကိုယ်ကမိအောင်မဖမ်းနိုင်တော့တကယ်တော့အတိမှုမှာအခုပြောခဲ့တဲ့၄ချက်ဟာတပေါင်းနီးဖြစ်ပြီးတပေါင်းနီးပြတ်ပါတယ်ဆိုရင်မိမိတို့ဘာကိုဥတည်ပြီးတော့ဒီသဘောတရားကိုဖော်ထုတ်မလဲကိုဥတည်ပြီးဖော်ထုတ်မယ့်အချက်တစ်ချက်အဲ့ဒါကိုမိပါလိမ့်မယ်အဲ့ဒါလို့မှမဟုတ်လို့ရှိရင်တိမှုလိုလိုခံစားမှုလိုလိုမှတ်သားမှုလိုလိုပြုပြင်မှုလိုလိုဘာရယ်လို့နားမလဲတော့ခံစားချက်ကိုပဲတိမှုတွေသွားထည့်ရင်ထည့်တိမှုကိုပဲခံစားချက်ထည့်သွားထည့်ရင်ထည့်နဲ့နောက်တစ်ခါတချို့ဟာဒီလိုစာပေလေးသင်ကြားလာတဲ့အခါမှာတို့တော့ဘာကိုပဲအဲဝေဒနာပိုင်းဆိုင်ရာကိုပဲမှတ်လိုက်ပါတယ်ဝေဒနာပိုင်းဆိုင်ရာနောက်တစ်ခါတိမှုဝိညာဉ်ပိုင်းဆိုင်ရာကိုမှတ်လိုက်ပါတယ်ပြောတာပြောပေမဲ့ဒီလေးခုဟာတချို့ပြောကြတာပေါ့တော့ခံစားချက်ဝေဒနာကိုလည်းပဲပြီးလိုက်တယ်အဲစိတ်ဓာနုပတနာဆိုတဲ့စိတ်ပိုင်းဆိုင်ရာဖြစ်ပျက်ကိုလည်းပဲမြင်လိုက်တယ်တချို့ကတော့ဝေဒနာကိုလည်းမိတယ်စိတ်ကိုလည်းမိတယ်ပေါ့ဒီလိုပြောကြတယ်မှန်တကယ်ကဒီနံတရားဆိုတဲ့၄ခုအစုဟာဂျိုင်းသူဖြစ်ပြီးဂျိုင်းသူပြက်ကြတကယ်ဖမ်းမယ်ဆိုဂိုင်းသူဖြစ်တဲ့အရာဟာတခုပဲမိပါတယ်အဲ့ဒါကိုသေချာမသိတဲ့အခါကျတော့ရောင်တော်ပေါင်တော်နဲ့၄ခုလုံးပဲသိလိုက်သလိုလိုဟိုနှစ်ခုပဲသိသလိုလိုနဲ့အဲ့ဒီလိုတွေဖြစ်ကြပြောလဲပြောနေကြတချို့အဲ့လိုလာပြောတာတွေရှိတယ်ပြီးတော့နံခန္ဓာနံတရားတွေဒီခန္ဓာ၅ပါးရှိတဲ့အခါမှာခန္ဓာ၅ပါးဖြစ်ပုံပြက်ပုံသိပါတယ်ဗျာတဲ့အဲ့ဒါတက်တက်လာလိမ့်တာခန္ဓာ၅ပါးမှာရုပ်ပိုင်းခန္ဓာအတ္တနော်နမိုင်းဆိုင်ရာတတနမိုင်းဆိုင်ရာမှာ၄ခုဟာတခုစီတတသွားတာသိရင်တခုပဲသိရမယ်ခန္ဓာ၅ပါးဖြစ်ပြမြင်တယ်ဆိုတာဘယ်တော့မှမမြင်ဘူးခန္ဓာ၅ပါးတည်းကတခုခုပဲမြင်ရမှာရုပ်ပိုင်းဆိုင်ရာပေါက်ပြမှုမြင်မမြင်ရင်စိတ်ပိုင်းဆိုင်ရာစိတ်ဓာနုပဒနာစိတ်လေးတွေရဲ့တိမှုသဘောတက်တက်ကလေးမြင်မယ်အဲတိမှုသဘောတက်တက်မှမဟုတ်ရင်ခံစားမှုဝေဒနာကိုသူမြင်လိုက်တယ်ဒီ၅ခုဟာယုံနဲ့နံဒီသဘောသဘာဝမတူတဲ့အတွက်ပေါင်းပြီးမြင်လို့မရဘူးတစ်ချက်နံတရားမှာလည်းပဲ၄ခုလုံးဟာသဘောသွားတစ်ခုနဲ့တစ်ခုမတူကြဘူး။သိမှုဟာတတ္တ၊ခံစားမှုဟာတတ္တ၊မှတ်သားမှုဟာတတ္တ၊ပြုပြင်ပြောင်းလဲပေးမှုဟာတတ္တတစ်ခုစီသွားနေတာ။အဲဒီလို၄ခုလုံးဟာတပေါင်းနဲ့ဖြစ်နေပေမဲ့နော်ညီညွတ်မြတ်တာဆိုတာဖြစ်နေပေမဲ့သူ့ရဲ့သဘောသွားကအတွင်းမှာ၄စိတ်စိတ်နေ။၄စိတ်ပေမဲ့ဒီ၄စိတ်ဟာတပေါင်းနဲ့ဖြစ်တော့ကြောင့်တစ်ခုဖြစ်ရင်တစ်ခုပြက်တခုပြင်းကျန်တဲ့ဟာအကုန်ပြည့်တယ်တခုပြည့်ရင်ကျန်တာတွေအကုန်ပြည့်တယ်အဲ့ဒါလို့တဘောင်းနဲ့ဖြစ်ပုံကိုအခုပြောခဲ့တဲ့သံပယုတ္တဆိုတဲ့ဖျားဟောခဲ့တဲ့သဘာဝအရာသိနိုင်ဒီတော့ဏ္ဍခန္ဓာ၄ပါးမှာလည်းပဲ၄ခုလုံးဟာသံပယုတ္တညီညွတ်မြတ်တာဆိုတဲ့တဘောင်းကြီးဖြစ်ပြီးတဘောင်းကြီးပြည့်တာကိုဒီသဘောတရားရှိနေတဲ့အတွက်ကြောင့်သူတို့၄ခုလုံးကိုဂျိုင်းသူမြင်လို့တော့မရဘူးမြင်ဘယ်နှခုမြင်မလဲတခုပဲမြင်လိုက်မယ်သိမှုမြင်ရင်ဝေဒနာတွေ၊ပညာတွေ၊သင်္ခါရတွေပျောက်နေလိမ့်မယ်ဝိညာဉ်ကိုမြင်ရင်ကျန်တဲ့၃ခုပျောက်သွားမယ်
မပေါ်ဘူးဝေဒနာကိုမြင်ရင်ဝိညာဉ်တို့တင်ညာတို့သင်္ခါရတို့ကြောက်သွားလိမ့်အဲ့ဒါတဘာဝအမှန်ပဲတကယ်စိတ်ငြိမ်ငြိမ်နဲ့အားထုတ်ကြည့်ရင်အဲ့ဒီသဘောတရားပေါ်ဦးပေါ်မှာအဲ့လိုမှမဟုတ်ပဲနဲ့သာဝေယတင်တိုင်းခန္ဓာငါးပါးဖြစ်ပြက်ဆိုသူများဖြစ်ပြက်လာကိုလိုက်ဖြစ်ပြက်လိုက်တဲ့ဘာရည်လို့တေချာမသိကြပါဘူးညဒီတော့ဒါဟာပထမအနေမြင်ရမယ့်မိမိတို့ရဲ့လုပ်ငန်းစဉ်မှာတည်တည်ချာချာအသေးစိတ်ပေါ်လာမယ့်အခြေအနေတွေအဲ့ဒီလိုအခြေအနေတွေနားမလည်ရင်ခုနပြောခဲ့တဲ့အတိုင်းရောထွေးနေလိမ့်ရုပ်ပေါက်ပြန်မှုကိုပဲဝေဒနာထင်သိမှုကိုပဲဝေဒနာလှုပ်လို့လှုပ်ဝေဒနာကိုပဲစိတ်ဓာတ်ဥပဒနာမှတ်လို့မှတ်နေအဲ့ဒါဘယ်ဟုတ်မှမရောက်တော့ဘူးဖြစ်သွားလိမ့်အဲ့ဒါကြောင့်မလို့အဲ့ဒီမှာသံပြုတ်တာဝိပြုတ်တာအပြင်ယုံနဲ့နံဒီသဘောတရားအပြင်မတူညီဘူးစီနဲ့ရေပွားတယ်လို့ပြတယ်ဟောသံပြုတ်တာကြတော့နံခန္ဓာ၄ပါးချင်းချင်းကြတော့တပေါင်းနဲ့ပေါင်းလိုက်ရင်ခွဲလို့မရဘူးခွဲလို့မရတော့သူတို့ကိုဖမ်းမယ်ဆိုရင်တခုပဲမိမယ်ကြံတဲ့အရာတွေကိုမမိနိုင်ဘူးဆိုတာသံပြုတ်တာအနေနဲ့ပြသူကြတော့ဥပမာနေရကြည့်ရင်ညီညွတ်မြတ်တာစွာဖြစ်လို့ဘာဥပမာနဲ့ကြည့်ရလဲဆိုတော့နှုတ်နဲ့ရေရောသလိုပဲနွားနှုတ်နဲ့ရေနဲ့ရောကြည့်တာနွားနှုတ်ပဲရေပဲခွဲလို့မရတော့အဲ့ဒါလောက်တော့ညီညွတ်ကြတယ်။ကဲနွားနှုတ်ပဲရေပဲခွဲလို့မရတော့ရေလို့မှရင်ရေဖြစ်မယ်နွားနှုတ်လို့မှရင်နွားနှုတ်ဖြစ်မယ်ဒါပဲတစ်ခုပဲမှတ်လို့ရ။ဒါမှမလို့နံခန္ဓာ၄ပါးမှာလုပ်ငန်းစဉ်လုပ်တဲ့အခါမှာတိမှုဆိုတဲ့စိတ်ကိုမှတ်ရင်တိမှုကိုပဲမိပါလိမ့်မယ်။ခံစားမှုတို့ပြုပြင်မှုတို့မတ်တာမှုတို့မရဘူး။အဲ့တော့ခံစားမှုဝေဒနာကိုထင်ထင်ရှားရှားသိမြင်နေတဲ့ပုဂ္ဂိုလ်အတွက်သိမှုဟာလည်းသိမှုဆိုတဲ့စိတ်ဓာတ်ဥပဒနာပျောက်နေမယ်။သင်္ခါရနဲ့ပညာလို့ခေါ်တဲ့ဓမ္မဥပဒနာတွေလည်းဝင်လို့မရဘူး။ဒါတရားလုပ်ငန်းစဉ်မှာခေါင်းစဉ်ခွဲပြီးတော့သဘာဝကိုသိဖို့အတွက်ဒီသံပြုတ်တာတို့ဝိပြုတ်တာတို့ကကျေစုပြုပါတယ်။ဒီတော့သံပြုတ်တာဝိပြုတ်တာတို့မှာအခုပြောခဲ့တဲ့သဘာဝအရာယုံနဲ့နံဟာပေါင်းပြီးလဲနေတယ်သို့သောသဘောအဖြစ်မတူညီကြဘူးနံတရားတွေအားလုံးကတော့တပေါင်းနဲ့ဖြစ်တယ်တပေါင်းနဲ့ဖြစ်ပြီးတော့ညီညွတ်မြတ်တာစွာဖြစ်နေကြတယ်အဲ့ဒီလိုအခြေအနေမှာနောက်ထပ်ဘာထပ်ပြလဲဆိုတော့သဟဇာတာပစ္စည်းဆိုပြီးတော့အတူတကွဖြစ်ပေါ်တဲ့တရားတွေကိုထပ်ပြအတူတကွဖြစ်ပေါ်တဲ့တရားတွေထပ်ပြတော့သဟဇာတာပစ္စည်းမှာပစ္စယနေတ္တာပါဠိတော်ရကြပါလိမ့်မယ်သတ္တရောခန္ဓာအရူပိနောအိညာမိညာသဟာဂတပစ္စေနပစ္စယောသံပြယုတ်တာနဲ့လဲသွားတူနောက်တစ်ချက်အိညာမိညာဆိုတဲ့အချင်းချင်းအပြန်အလှန်ဆိုတဲ့အကြောင်းကျိုးအနေနဲ့လဲသွားတူသဟာဂတပစ္စည်းမှာမိမိတို့ရရင်အာယုံပြန်ပြုတ်ကြည့်သဟာဂတပစ္စယောတိသတ္တရောခန္ဓာအရူပိနောအိညာမိညာသဟာဂတပစ္စေနပစ္စယောနံခန္ဓာ၄ပါးလို့ခေါ်တယ်သိမှုရဲ့မတ်တာမှုရဲ့ပြုပြင်မှုရဲ့ပေါက်ပြက်မသာမှုရဲ့ပြုပြင်မှုရဲ့ခံစားမှုရဲ့အဲ့ဒီ၄ခုဒီနံခန္ဓာ၄ပါးအချင်းချင်းအတူတကွဖြစ်ကြလူတကွဖြစ်တာသေချာတာပေါ့ခုနကတုန်းကသံပြုတ်တာဆိုတဲ့ဖြည့်တူပြည့်တူပြောထားမှာတော့အတူတကွဖြစ်တယ်ဆိုတာပြောစရာတော့မလိုတော့တော့မလို့အတူတကွဖြစ်တော်အပြင်လည်းပဲကျေစုပြုနေကြလူတို့ရဲ့စွန့်ရင်တတ္တိဟာညီညွတ်မြတ်တဲ့အနေအဖြစ်လည်းပဲကျေစုပြုနေကြအဲ့ဒီမှာမှအပြန်အလှန်အညာပညာသဘောတရားအဖြစ်လည်းပဲကျေစုပြုကြတယ်ဆိုပြီးတော့အဲ့လိုပြနံခန္ဓာ၄ပါးချင်းချင်းတရားရောအဲ့မှာရှင်းဆက်ပြီးတော့သူတကားဖြစ်နိုင်တဲ့တရားတွေဘာပြလဲမဟာဘုတ်၄ပါးလို့ခေါ်တဲ့ရုပ်ပိုင်းဆိုင်ရာအခုနံပိုင်းဆိုင်ရာပြပြီးတော့သတ္တရောမဟာဘူတာအညာမညာသာဇာတာပစ္စေနာပစ္စယောမဟာဘူတာဆိုတာမိမိတို့ရဲ့ဘဝမှာကြီးကျယ်ထင်ရှားတဲ့ရုပ်တွေလူနာပြောခဲ့ပြီးပြီပေါ့ပြန်ပြည့်စည်တဲ့သဘာဝရှိတဲ့ရုပ်တရားဘယ်ຢာတွေလဲခန္ဓာကိုယ်ကြည့်လိုက်တော့မျက်စိနားနှာခေါင်းရှာကိုယ်အဲ့ဒီຢာတွေဒီဓာတ်သဘာဝအရာကြည့်ရင်ဘယ်နှမျိုးတွေ့ရမလဲဆိုတော့၄မျိုးသွားတွေ့ရဓာတ်သဘာဝ၄မျိုးကဘာတွေလဲပထဝီဆိုတဲ့မာခြင်းပြော့ခြင်းဆိုတဲ့ဓာတ်သဘာဝအာဘောဆိုတဲ့ဖွဲ့စည်းခြင်းယိုစည်းခြင်းဆိုတဲ့ဓာတ်သဘာဝဝါယောဆိုတဲ့လောက်ကြခြင်းထောက်ကံငြိမ့်တဲ့နေခြင်းဆိုတဲ့ဓာတ်တဘာဝတေသောဆိုတဲ့အပူဝေးဓာတ်တဘာဝဆန်းကျင်ပဲဇုံတွဲအားဖြင့်ရှစ်ခုဖြစ်နေလိမ့်မယ်။ဒါပေမဲ့တဘာဝအားဖြင့်ကြည့်ရင်အတိုးလျှော့အနေနဲ့ကြည့်လိုက်တဲ့အခါ၄မျိုးအပူတိုးလို့ရှိရင်ပူသွားမယ်အပူလျော့ရင်အေးမယ်။အဲ့တော့အပူအေးဆိုတဲ့အတိုးလျှော့နေအားဖြင့်ပ
पूरा यो द्वाइन ए में एरा यो द्वाइन पू में अबू सोरे ए सोरे तेजो तत भाव देखो लौचा नेरा लौचा में थाउगम नेंदे ने में लौचा मु नेंदे मु सोरे अदो शो वायो तभाव देखो योजी में भोजी में भोजी मु योजी द्वा मु सोरे भोजी मु रे आ गाओ ये भोजी मु फिमे भोजी मु रे आ ने द्वा योजी मु फिमे सोरे आबो सोरे तत भाव देखो माजो मु ने प्यो प्यो मु माजो रे आ गाओ ये मामे मामु रे यो द्वा ये प्यो मे सोरे पृथ्वी सोरे तत भाव देखो तत भो ले गु यो बाई साया फाउ ब्यान मु मा अचेगा आपने किए ऐ दादा बाबा लेगु तो या ऐ दादा बाबा लेगु दी अटूट को आपके दो जाओ तू रो ले बे तहाँ जाता तो भी चाऊंचो ने आपने प्या ऐ दादा बाबा लेगु आ अभियान लां आपने ठाबा ने लो इन्हा मिन्हा सुरे चाऊंचे आने ने ले पठाम आठो प्या ऐ दी रो यो सुरे भाव्या मुलो ब्योने बे में दादा बाबा या पृथ्वी आबो देजो वायो युद्धांति बारे येरो मिमिरो खाना को मार बियां जी रे खा ऐडी दबावा या अधूरोगा पी नेरे डाजी लेवा हो दो या ताजा डा दबावा या अधूरोगा पी नेरे डाजी लेवा दो या लुडिया चिला दे खा मा म्याजी बे मियारो अच्छे मो दूसरे ले हा प्यूजन प्यूमे न्योजन न्योजन में मैजन मैबे ऐडी असें हाँ बाजाऊं पानी दले असें बाह मीबी वी पाद ले सुरो पर हवी सुरे मामू भी आमू तेजो सुरे बुमू एमू वायो सुरे लोचामू नेंदा मू आवो सुरे बोजी मू योजी मू ऐडी डजी लेगु जाऊं में पानी जा डजी लेगु जाऊं पानी जा ती असें सुरे यो हा यो बाई साया मा छेगा आपने जी लाये ऐडी लेगु बैची ने ना दुया लेगु बैची ने रे सरो को बादा को बियांजी बो मिमिरो ये म्याना हा साउन्यारी जा ये म्याना ले रे हा नो जमियो प्याऊ ने अजायाऊ ने दुयाऊ ने जमियो प्याऊ ने नुयारी जा ये नायाऊ दुयाऊ ने जमियो प्याऊ ने मोरें जा ये ले बे नायाऊ दुयाऊ जमियो प्याऊ ने मोरे रोरे मा जा जा ने रे दुहा चारो म्याना ไอ้รอเรมาจาจานี่แหละดูหาไอ้ไดแมยกไว้ใส่หาอเส้นไม้ใส่หาเปียงแน่ล่ะตุยอ่ะอบูไว้นี่แหละดูจ้ะรอดำยูตุยอ่ะเกราซอยิงอเส้นสุดแล้วยกเตียหาอบูเอ้จ่องเปียงแน่ตัวเปียงแน่ตัวรอดีมาดัตตบาวะยาจี้เองอบูเอ้สุดแล้วเตโซดัตจี้สิเนี่ยตุยอ่ะอย่างเนี้ยนอกกว่ามาบาสิเนี่ยแหละอบูเอ้สุดแล้วดัตตบาวะ อบูเอ๋ดินล่ะบ่ฮู้บ่ยอมหมู่มาหมู่ซื่อแท้ตะบ่แลสิพั่วซีหมู่ยูซีหมู่ซื่อแท้ตะบ่แลสิลุ่ชาหมู่ใหญ่แน่หมู่ซื่อแท้ตะบ่แลสิไอ้ดิตะบ่เลกูหาอดุรวะผิดเนี่ยจ้ะอดุรวะผิดแต่ด้วยจองจองโจนี่เนี่ยเปล่าเห็นบาลีโลตะหาซาดะอดุโหผิดนี่ล่ะแกดิรออดุรวะผิดแต่ซื่อล่ะ อุบมาลีเนี่ยจี้ลงชื่อเองก้องขึ้นมาตั้วนี่แหละนี่นี่ถั่วลาดาเนี่ยตะไบเนี่ยอปุฎะแลปาลาเดอลิ้นหยองเนี่ยปาลาดีนี่เนี่ยอลิ้นหยองเนี่ยอปุฎะหาไดหนูขึ้นนี่จ้ะอดุรกวะขึ้นนี่จ้ะเนยเลือดถั่วลายินอปุสุดะงวยหาชีบีดาเวปาบีดาเวอะหยองสุดะอลิ้นหาแลปาบีดาเวคว้วลุยาล่ะไม่อยากบ่เอ้อแล้วอดุรกวะขึ้นปอเดตะบอเตียโกบาลุขอเล ตหาสาดะนี่รอดัจจีเลบาดิมิมิโรขันธาโกมาอดุรวะဖြစ်ပေါ်နေလို့ตหาสาดะအဲ့ဒါကိုမြင်အောင်ကြည့်ရအဲ့ဒီดัจจีเลบาဟာအပူအေးကြောင့်အမြဲတမ်းပြောင်းလဲနေတဲ့အတွက်ရုပ်နဲ့နာနဲ့ခွဲတဲ့အခါမှာဘယ်ထဲရောက်မလဲပေါက်ပြန်ပြည့်စည်တတ်တဲ့သဘာဝရှိလို့ရုပ်တရားထဲမှာရောက်နေလိမ့်ဒါဆိုလို့ရှိရင်တหาสาดะပြည့်စည်ရမိမိတို့ခန္ဓာကိုယ်ကိုကြည့်တဲ့အခါမှာဓာတ်သဘောဘယ်နှခုတွေ့လဲ
နေကြအတူတူဝါဖြစ်နေတဲ့ဒီဇသဘောလေးခုဒီအဘူရဲ့ကြောင့်ပြောင်းလဲနေသောကြောင့်ယုတ်ဒီတော့မိမိတို့ဘဝမှာယုတ်ပိုင်းဆိုင်ရာ
ောက်ပြန်ပြည့်စည်တတ်တဲ့သဘောနဲ့သိမှုဆိုတဲ့နာမိုင်းဆိုင်ရာသိမှုဆိုတဲ့သဘာဝလေးနှစ်ခုအဲ့ဒီနှစ်ခုမှာရုပ်ပိုင်းဆိုင်ရာသည်သဟဇာတဆိုတဲ့ဉာဏ်သူဖြစ်တဲ့အကြောင်းအကျိုးအနေနဲ့ဆက်သွယ်နေတာကိုအဲ့ဒါတွေ့ရလေ။ဒါဒီတော့ဒီသဘောတရားတွေဟာသဘောတရားဖြစ်တဲ့အတွက်ကြောင့်ပုဂ္ဂိုလ်တ attva ဆိုတဲ့အမည်မပါဘဲနဲ့သဘောတရားဖြစ်တဲ့အတွက်ကြောင့်တော်တော်လေးအာယုံစူးစိုက်ပြီးတော့ကိုယ့်ကိုယ်ကိုဝေဖန်နိုင်မှဒီသဘောတရားပေါ်လိမ့်။အခုပြောခဲ့တဲ့ဓာတ်ကြီးလေးပါးဒီမိမိတို့ခန္ဓာကိုယ်မှာအမြဲတမ်းဖြစ်ပေါ်ပြီးတော့ပြောင်းလဲနေတယ်။အခုထိုင်နေတဲ့ပုဂ္ဂိုလ်တွေထိုင်မှများတော့ထိုင်မှများတဲ့အခါကျတော့ဓာတ်ပြောင်းတယ်။ဓာတ်ကဘယ်လိုပြောင်းသလဲ။အပူဓာတ်နဲ့လေနဲ့အတရွဲခြေစောနဲ့ဝါယောကတရွဲအာဘောနဲ့ပထဝီကတရွဲအာဘောနဲ့ပထဝီကအာဘောဆိုတဲ့ရေဓာတ်နဲ့ပထဝီဆိုတဲ့မြေဓာတ်ဟာလေးလံနဲ့အောက်သို့ဆွဲတယ်ဝါယောဆိုတဲ့လေနဲ့တေဇောဆိုတဲ့မီးဓာတ်သဘောဟာပေါ့ပါတယ်ဘယ်ဟုတ်တက်မလဲအထက်ကိုတက်အထက်ကိုတက်ဒါဆိုလို့ရှိရင်မိမိတို့ရဲ့ခန္ဓာကိုယ်အထိုင်ထားပြီးတော့အခုကဲ့သို့နေတဲ့အခါမှာဓာတ်သဘောနှစ်ခုဟာအပေါ်တက်မဲ့ကောင်နဲ့အောက်ဆင်းမဲ့ကောင်အောက်မှာထိုင်မဲ့သူအဲ့ဒါဖွဲကြည့်ထိုင်မှာများရင်အောက်ပိုင်းကလေးပြီးထုံကျင်ကြိုက်ခဲလာတယ်အပေါ်ပိုင်းကပေါ့ပြီးတော့ဟိုရင်းဒီရင်းထိုးလာတယ်ဘယ်ဓာတ်တွေကဘယ်ဟိုတက်တာလဲပထဝီနဲ့အာဘောနဲ့ဒီလေးတဲ့အတွက်ကြောင့်အောက်ကိုထိုင်တယ်အောက်ပိုင်းနဲ့ထုံကျင်အေးဆက်ပြီးတော့ခြေပြားခြေပြားတွေအေးတာလေ။နော်ပေါင်တွေဒူးတွေခါးတွေထုံပြီးတော့လေးတာလေ။တေဇောနဲ့ဝါယောဒီအပေါ်တက်တဲ့အတွက်ကြောင့်အပေါ်ပိုင်းဟာမငြိမ်ပါဘူး။အောက်ပိုင်းငြိမ်တော့အပေါ်ပိုင်းဟာလှုပ်လှုပ်ရွရွဖြစ်။ဓာတ်တွေပြောင်းတာ။စားစားချင်းထိုင်စဉ်ခါတုန်းကတော့အပေါ်အောက်ဟာမြနေကြ။ကြာလာတဲ့အခါကျတော့အဲ့လိုပြောင်းလဲမှုတွေဖြစ်အထိုင်မှာတေချာကြည့်ပါအောက်ပိုင်းဟာလေးနေလိမ့်မယ်ပေါ်ပိုင်းဟာပေါ့ပါတယ်ကဲဒီတော့အဲ့လိုဓာတ်၄ပါးပြောင်းလဲပုံဟာဒီဓာတ်၄ပါးဟာအတူတကွဖြစ်တယ်အတူတကွဖြစ်ပြီးတော့မိမိတို့ခန္ဓာကိုယ်မှာအဲ့လိုပဲပြောင်းလဲနေကြတယ်ဖောက်ပြန်နေကြအဲ့လိုပြောင်းလဲဖောက်ပြန်တဲ့အတွက်ကြောင့်ဘာလို့ခေါ်လဲရုပ်တရားအဲ့ဒီလိုပြောင်းလဲတာကိုမိမိတို့ကတော့မမြင်ဘူးသာသာတာအတူတကွဖြစ်ပြီးတော့ဓာတ်သဘောရအဲ့လိုပိုင်းခြားပြီးကြောင်းလဲနေတာမမြင်တော့ငါဘာဖြစ်တယ်ဆိုတာလာတယ်ဓာတ်သဘောဝဟိုဓာတ်သဘောမှမသိတော့အောက်ပိုင်းဆိုင်ရာထုံလာတော့ငါခြေတော့မခံနိုင်ပါဘူးဒူးတွေခါးတွေမခံနိုင်ပါဘူးအပေါ်ပိုင်းကျတော့လည်းပဲအပေါ်ပိုင်းကရိမ့်ထိုးလာတော့ကြာတဲ့အခါမှာနော်စိတ်ထဲကခေါင်းထဲကမကောင်းဘူးမူးတယ်နောက်တယ်ဆိုပြီးတော့ဒီလိုဖြစ်လာကြရုပ်ရဲ့သဘောတရားအရဖောက်ပြန်ပြည့်စည်တဲ့သဘောဟာဖောက်ပြန်မှုသဘောဟာအချိန်တိုင်းဖြစ်အချိန်တိုင်းဖြစ်နေတာကိုမမြင်တော့ကိုမိမိတို့ကကိုကိုကိုငါလို့သတ်မှတ်ထားတဲ့အမှားခေါင်းခါချေလက်လို့သတ်မှတ်ထားတဲ့အမှားကြောင့်ခုနဓာတ်ကြီးလေးပါသဘောပြောက်ပြီးတော့ငါဘာဖြစ်တယ်သူဘာဖြစ်တယ်ဒီလိုပဲဖြစ်တာဒီလိုဖြစ်လာတော့ဒီလိုဖြစ်တာကြီးကတော့နေလို့မကောင်းပါဘူးကွာဆိုတော့ကိုဘွားမှမကောင်းဘူးဆိုတော့ခံစားချက်ကလာအဲသင်ပြတဲ့ပုံကများကြတော့ပေါ်ညညများတဲ့ပုံကများကြတော့နေလို့ကောင်းတယ်ဆိုတဲ့သဘောလာမန္တကယ်တော့ဓာတ်၄ပါးဟာအမြဲတမ်းပြောင်းနေတာဓာတ်၄ပါးအမြဲတမ်းပြောင်းနေတာကိုပြောင်းနေမှမသိတော့အခုပြောခဲ့တဲ့အတိုင်းအကောင်းဆိုးဆိုပြီးတော့ခံနိုင်တယ်မခံနိုင်ဘူးဆိုတာတွေလာရောကိုဒီမှာထိုင်နေရတာကြာလာတဲ့အခါမှာညင်းဝေးလာဘာဖြစ်လို့ညင်းဝေးလာလဲဆိုတော့ဒီသဘောတရားကိုမိမိတို့စိတ်ကမရောက်စိတ်ကမရောက်တော့စိတ်မဝင်စားတဲ့အခါကျတော့လူဟာကိုယ့်ကိုယ်ကိုပဲစိတ်ဝင်စားတာဟုတ်ကိုယ့်ကိုယ်ကိုပဲစိတ်ဝင်စားတော့သဘောတရားပိုင်းဆိုင်ရာပြောတော့ဒါဟာကိုမဟုတ်ဘူးလို့ထင်နေတာအထင်ကမှားထားတာအမှန်တကယ်ကအဲ့ဒီသဘောတရားတွေကကိုယ့်စီမှာဖြစ်နေတာအဲ့ဒီသဘောတရားကြီးကိုစိတ်မရောက်တဲ့အခါကျတော့ရောက်အောင်မပေါက်တဲ့အခါကျတော့စိတ်ကပြင်းလာဒါတွေသဘောမကျဘာကြောင့်သဘောမကျလဲကိုယ့်စီမှာဖြစ်နေတာတေချာမှမခံစားနိုင်ပဲကိုယ့်စီမှာရှိနေတာတေချာမြင်အောင်မှမကြည့်နိုင်မကြည့်နိုင်တဲ့အခါကျတော့အခုပြောတဲ့အတိုင်းပဲစိတ်ကဒီဟိုအာယုံမရောက်တော့တကယ်လို့သဘောတဘာဝတာနားလည်မယ်ဆိုရင်ငါဒါဟုတ်ပါလားဟုတ်ပါလားဟုတ်ပါလားဆိုတဲ့အမှန်ဟာမိမိတို့စိတ်ထဲမှာပေါ်နေလိမ့်မယ်အဲ့ဒါလို့အမှန်ပေါ်နေရင်ခန္ဓာကိုယ်ကြီးကမကောင်းပါဘူးကောင်းတယ်ဆိုတာလာပါတော့မလားမလာတော့ဘူး
အဲ့ဒါမြတ်စွာဘုရားကအခုဒီအကြောင်းတရားတွေကိုဟိုအစတုန်းကတင်ပြခဲ့သလိုပဲဘဝမှာအကောင်းဆုံးဆိုတာမရှိပါဘူးအမှန်ပဲရှိတယ်အမှန်ကိုမြင်ဖို့အတွက်ဒါထုတ်ပြထုတ်ပြတော့အဲ့ဒါကိုသိအောင်ကြည့်ဖို့ကတော့ကိုတောင်းဝန်ပဲဘမကြည့်ရမလဲဆိုတော့ကိုစီမှာပဲကိုပြန်ကြည့်ရကဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဓာတ်တွေဖောက်ပြန်မှုနဲ့ပတ်သက်ပြီးတော့လူတွေရဲ့တတ္တဝါတွေရဲ့အစဟာပရိသတ်သမုပ္ပါဒေသနာတော်အရမတိမှုကနေစတယ်။ဒါကနံပိုင်းဆိုင်ရာသဘောတရားအရထုတ်ပြတဲ့သဘောပေါ့။ရုပ်ပိုင်းဆိုင်ရာမှာတတ္တဝါတွေရဲ့အစဘယ်ဟာစမလဲ။အခုဖောက်ပြန်ပြည့်စုံမှုဟာဘာကအဓိကဖောက်ပြန်ပြည့်စုံမှုကိုဖြစ်ပေါ်စေသလဲ။အဲ့ဒီမှာဆရာဟောပါဠိတော်အရတိတေနပိရုပ်ပတိဩနေနပိရုပ်ပတိအပူအေးကြောင့်ဖောက်ပြန်တယ်အပူအေးကြောင့်ဖောက်ပြန်တယ်ဆိုတော့ဓာတ်ကြီး၄ပါးထဲမှာအပူအေးဆိုတာပါတတ်လဲဆိုရင်ဒေဇောဓာတ်ဒီတော့တတ္တဝါတွေမှာပြုပြင်ပြောင်းလဲမှုဖြစ်အောင်ဘယ်သူကဥဆောင်လဲဆိုရင်ဒေဇောဓာတ်ကဥဆောင်လူတစ်ယောက်ရဲ့ဘဝမှာလောကကြီးမှာဖြစ်နေတဲ့ရုပ်ပိုင်းဆိုင်ရာတွေအားလုံးမှာလူတစ်ယောက်ရဲ့ဘဝရုပ်ပိုင်းဆိုင်ရာတွေမှာလောကကြီးတစ်ခုလုံးကရုပ်ပိုင်းဆိုင်ရာတွေမှာဘာတက်ကဥဆောင်လဲဆိုရင်တေဇောတက်ကဥဆောင်တေဇောတက်ကြောင့်ပဲရှင်သန်ကြရတာများတယ်လှုပ်ရှားမှုတွေဖြစ်ကြလူတယောက်မှာအာယုဥဒ္ဓမာဇဝိညာဏံဆိုပြီးတော့အသက်ရှင်ယက်တိမှုမှာ၃ခုပြဝိညာဏံဆိုတဲ့သိမှုရဲ့အာယုဆိုတဲ့အသက်ကဲဥဒ္ဓမာဆိုတဲ့ကိုယ်ငွေရဲ့ခန္ဓာကိုယ်မှာကိုယ်ငွေမရှိတော့ရင်အဲဒီပုဂ္ဂိုလ်သေရောခန္ဓာကိုယ်မှာကိုယ်ငွေဆိုတဲ့အပူဓာတ်မရှိရင်သေတယ်ဒီပင်တော်တော်ရင်မြေတွေမှာလည်းပဲအပူဓာတ်မရှိရင်အဲ့ဒီအပင်တွေဟာမကြီးသွားတော့အပူဓာတ်နဲ့နဲသလောက်ကြီးသွားမှုနဲတယ်အခုတဘာဝဓာတ်မြေဩဇာတို့လောက်ကျန်ဖန်တီးထားတဲ့ဓာတ်မြေဩဇာတို့ဆိုတာအပူလားအေးလားလို့မေးရင်အပူတွေကြီးပဲဓာတ်မြေဩဇာလေးကိုအပင်ကျင်းသွားပုံရေမလောင်းမဲထားအဲ့ဒီအပင်သေရောရေလောင်းပေးပြီးတော့အဲ့ဒါပျော်ပြီးတော့အဲ့ဒီအပူဓာတ်ကိုရေနဲ့မြအောင်ပေးနိုင်တော့မှအဲ့ဒီဘုရားဟာအပင်ထဲဝင်ပြီးအဲ့ဒီအပင်ဟာကြီးတာဓာတ်မြေဩဇာသွားပုံကြည့်เนาะလက်တွေဆန်းကြည့်ရင်လည်းဆိုရင်ဓာတ်မြေဩဇာအပူအပင်ဟာအပူလောင်ပြီးသေရောရေလောင်းပေးရတယ်ဒုနိတုသာပဲလူခန္ဓာကိုယ်မှာလည်းပဲအပူဓာတ်မှမရှိရင်အဲ့ဒီလူဟာသေရောအပူဓာတ်ရဖို့အတွက်ဘာလုပ်ရလဲအစာစားပေးရအစာစားတော့အစာအစာဟာဝမ်းထဲရောက်ဝမ်းပိုက်ထဲမှာအဲ့ဒါကြိတ်ချေတော့ဝမ်းပိုက်ထဲကအလုံးလုံးတယ်အဲ့ဒီကနေမှသူ့ဟာသူသွားကြတော့ဗောလေသွေးတွေအသားတွေဓာတ်တွေကိုလျှောက်သွားပြီးတော့အဲ့ဒီကနေအပူဓာတ်ထွက်တာမိမိတို့ဝမ်းပိုက်မိမိတို့ပြန်စမ်းကြည့်ဒီပင်နေရာအေးအေးမဲ့ဘုရားပြင်ပြင်မဲ့ဘိုက်ကတော့အမြဲတမ်းပူနေတာအပြင်မှာစမ်းကြည့်ရင်တော့ပူတယ်အထဲမှာဆိုရင်တော့ပူပြီးပူတာဗောလူသေးကောင်တွေခွဲကြည့်ခွဲပြီးအထဲဖြုံနေလက်နိုင်ရင်အဲ့ဒီလက်ကအပူလောင်ပြီးတော့အရေကုန်အောင်အရေကုန်အောင်ပူလောင်ပြီးတော့နော်အရေကုန်တွေဘာတွေစုပ်ပြဲသွားတာတောင်ရှိဒီတော့ဝမ်းပိုက်ထဲမှာအပူဓာတ်ကရှိအဲ့ဒီအပူဓာတ်ကပါစကတေဇောလို့ခေါ်အဲ့ဒီအပူဓာတ်လေးကနေအစာအစာတွေအစာအသောက်တွေကိုခါတယ်ဝမ်းထဲမှာပုတ်ချေပြီးတော့အစာအသောက်လေးကလုံးကျဲ့ပြီးတော့မစင်ချင်းကြီးအနေနဲ့ပြန်ထွက်ပေါ်လေကျန်တဲ့အစီတွေအသားတွေသွေးတွေကတော့သူ့ဘာသာသူလမ်းကြောင်းရသွားအဲ့ဒီကဘာစွန့်ရင်ထွက်တယ်လဲဆိုတော့ဒီအစာအသောက်ကအပူစွန့်ရင်ထွက်တယ်အပူစွန့်ရင်ထွက်တော့မှသာလူကသွားနိုင်တယ်အပူဓာတ်မရှိရင်လူမသွားနိုင်ဒါဆိုရင်လောကမှာရှိတဲ့ဒေပြင်တက်မဲ့ရာဝတ္ထုတွေကရောတက်မဲ့ရာဝတ္ထုတွေကလည်းပဲဒီလိုပဲအပူဓာတ်နဲ့သွားနေတာအခုမတော်ကားတွေမောင်းနေရေခဲတိတ္တာတွေ TV တွေကအပူဓာတ်ပေးရတာတရားစစ်အပူဓာတ်ကွန်ပျူတာတစ်လုံးနောက်နာသွားကင်ကြည့်ကြော်ကုန်ရင်ပူနေတာတွေ့ရဖန်သားမျက်နဲ့မြင်ရတာမပူတာသူ့နောက်ကပါဝါဆပ်လိုင်းသွားကင်ကြည့်ရင်အပူဓာတ်ကြီးတားထွက်နေတာတွေ့ရရေခဲတိတာလဲဒီတိုင်းအဲယာကုန်းလဲဒီတိုင်းအပူဓာတ်နဲ့သွားနာရုပ်ပိုင်းဆိုင်ရာတွေဒီဘာနဲ့အလုပ်လုပ်ရလဲဆိုရင်အပူဓာတ်နဲ့ဒါကြောင့်မလို့တက်မဲ့လောကရုပ်ပိုင်းဆိုင်ရာမှာဘာကဥဆောင်လဲအပူဆိုတဲ့တေဇောဥဆောင်ပါအဲ့ဒီတေဇောဟာညီညွတ်မြတ်စွာဖြစ်နေပြဿနာမရှိဘူးမညီညွတ်တော့ဘူးဆိုရင်ပြဿနာလာပြီ elevation မှာပါဝါ220ပေးရမယ်ဆိုရင်220ပြည့်မှာကျပမှာဆိုရင်ဝမ်းတန်းခေါ်တာပေါ့130ကျော်သွားရင်လည်းပဲအဲ့ဒါလောက်ရောနည်းရင်လည်းပဲအလုံးမလုံးအဘုဒ္ဓမြတ်တာဆိုတာသွားရမယ်ထိုနည်းတူသွားပဲလူခန္ဓာကိုယ်မှာလည်းပဲ
तू ये डाइना आ लियो तो अबू डागा म्या डागा तो आ अबू रे म्या तो आ भी तो ये लाउं कहाँ ले ऐ तो अबू लाउं ना जी बारे ने मगाओ मुख्य आ रे ना रे तो अबू लाउं ना अबू आ घोंगे ने ना खाना को भी मटवा पहने डुए मारे ले भी तो गोलों पूरे पूरे खा जा रो ऐ बू म्यो खाना को गो लाउं नो जो बाइंग खाया मगाओ नो ऐ राव वे ने मगाओ मुख्य आ रे ना रे फिर ला रे मासे नहीं जा रो ऐ बू जा को पाव को है เปลี่ยนนั่นลองอคงงวยผิดเนี่ยถั่วต่อเสียตอกพี่รอซาวนี่บาดิชุบเย็นด้วยดิบาดิตอกไอ้อปู่โหตะคาเร่คว่ถุบไล่อปู่ดิคว่ถุบไล่จ้ออเปลี่ยนบักกะอคงงวยดิถั่วไปรออะไรปู่โกป่อปาลั่นซันบีก้าวหมดไปอังกฤษเสียมาดอแลอังกฤษนี้บ่แกไอ้รอดาหาอปู่ฎัดดิไม่หนีญุบผู้โซยขานาโกผอกเปียพะเรนา ดากะตะโกลงมาเผ่นมีปู่ได้อปูမျိုးหมดตะคาเตียนตะเนียได้กั่วบีปู่ล่ะสิตะเนียได้กั่วบีปู่ได้คาอปูได้ใต้เมียเองไอ้อตาหลอมพี่တော့ซวยพี่တော့อนาอเนเนี่ยผิดล่ะญะนาขานาโกซาติมาปู่ฤทธิ์ถั่วตาตุ้ยเลยอะอปูว่าเนี่ยสุบีโตล่ะเอิงไลนี้ก็ดาเบดีดีอาโบโรบาโรหมู่โรตรุเปียวมาบ่ประมาณนี้มาတော့ดา ถ้าตบาวายาจี้อปูว่านี่สุโตล่ะกินซาโรอปูใจนาโรสร้าดาอปูว่านี่ตะเนียเดมาสุพี่รออาจารย์อีสุพี่รอมาดีเนียก็นี่ถั่วล่ะมิมิโรกานาโกมาตีตาบาเดดูยินนี้ดิบาเดซาโลชิยอปูกันกันมะกันยินตะเนียเดก็นี่สุพี่ถั่วมาสรเองไอ้เนี่ยบู้ถั่วล่ะดาดูยินนี้เมียๆซาจี้บู้ถั่วล่ะดาดูยะเลย อปูเปลี่ยนกั่นถั่วตวายเนาะปยัตนาไม่ใช่มะกั่นหู้ส่วนเอ้อล่ะตัวตะโกลงไม่ชอบตะโกลงไม่ชอบเพิ่นเนี่ยจုံเนี่ยเนี่ยอ่ะนี่อปูลั้นยาวตะคู่ผัดตวายไปส่วนเอ้อนี่เนี่ยมาอปูเจ้อีนี่เนี่ยอนาอีนี่เนี่ยผิดล่ะเอ้อนี่อปูผิดล่ะได้คามามะคั่นไหนลောက်อ๋อผิดไปเลยส่วนอเปลี่ยนโหปอกถั่วล่ะเอ้อเราอนาสุบิ๊ดต้องจ้ะมันตะเกเรดาตีซ้อเยหลองจ้วมหมู่คานาโกมาตีซ้อหา အခုပြောခဲ့တဲ့တကူလုံးပြန့်နှံ့ပြီးပူတဲ့အပူရယ်တနေရာထဲမှာစုထွက်ပြီးတော့အနာရောဂါအနေနဲ့အနာအနေနဲ့ပေါက်ထွက်တဲ့အပူရယ်နောက်ဝမ်းထဲမှာခုနပြောခဲ့တဲ့အစာတွေကိုကျင်ညက်အောင်ခုနဲ့တကူပုတ်ချေပြီးတော့ထွက်ပေါ်လာတဲ့အပူဓာတ်ရယ်ပါသကတေသောဝမ်းမီနောက်ခန္ဓာကိုယ်မှာတက်ရှိထင်ရှားလှုပ်လှုပ်ရှားရှားသွားနိုင်မှုကိုယ်ငွေ့အနေနဲ့သွားနေတဲ့ဥတ္တမဆိုတဲ့တေသောရယ်၄မျိုးအ
ရမသိတဲ့အခါခန္ဓာကိုယ်တစ်ပြင်လုံးပူပြီးတော့ဖြစ်လာရင်ငါနေမကောင်းဘူးဆိုတာဖြစ်လာတယ်။ဒီသောရဲ့ဖောက်ပြန်မှုဆိုတာနားမလဲ။ဖောက်ပြန်မှုပြောက်ပြီးဘာရောက်လာလဲ။ငါတို့နေမကောင်းဘူး။ငါတကူလုံးကိုယ်လက်မဤမသားနဲ့နေထိုင်မကောင်းဘူး။ဒီသောကိုဘာလုပ်လိုက်လဲဆိုတော့ငါလုပ်လိုက်။အမှန်တရားကပြောက်သွားအောင်။အမှန်တကယ်ကဒီသောဖောက်ပြန်မှုကြောင့်ခန္ဓာကိုယ်ကအပူဓာတ်တွေပွင့်မထွက်ခဲနဲ့တကောလုံးထဲမှာတင်ပိတ်လောင်ပြီးပူနေတာအဲလိုပူနေတဲ့အတွက်ကြောင့်ဒေသောဖောက်ပြန်မှုပူနေတဲ့အတွက်ကြောင့်မခံကြီးမခံတာဖြစ်ဒါဝဘယ်မိမိတို့ကငါပြားပြီငါနေမကောင်းဘူးဆိုပြီးတော့ဒေသောဘာလုပ်လိုက်လဲငါလုပ်လိုက်အမားပြတ်သွားတာလေကဲနောက်တစ်ခါအနာပေါက်တော့လဲဒီတိုင်းပဲဘာလောင်တာလဲဒေသောလောင်တာဒေသောဆိုတဲ့အပူလေးကဒီနေရာနေစုထွက်လာတာအသားမခံနိုင်လို့အဲ့ဒီအပူဓာတ်မခံနိုင်လို့ဆွေးပြီးတော့အနာအနေနဲ့ဖြစ်ပေါ်လာအဲ့ဒါကိုမိမိတို့ကငါလက်မှာအနာပေါက်တယ်ငါခြေထောက်မှာအနာပေါက်တယ်ငါခေါင်းမှာအနာပေါက်တယ်အဲ့လိုတွေးပြီးတော့မခံနိုင်ရအမှန်တကယ်ကတော့တေဇောရဲ့ဖောက်ပြန်မှုအဲ့လိုတေဇောကိုပဲငါလှုပ်လိုက်တော့အယူမားဆိုတာဖြစ်တယ်အဲ့ဒါကိုပါဠိလိုဒိဋ္ဌိမန္တကယ်ကတေဇောကိုတေဇောမှန်သိပြီးတော့အဲ့ဒီအယူမားပြောက်ရင်ကိစ္စပြီးတယ်။သောတာပန်ဆင်းရနေစပြီးတော့တဂရကံနာကံယဟန္တာပုဂ္ဂိုလ်တွေမှာအဲ့ဒီလိုအယူမားမရှိကြ။အယူမားမရှိတော့သူတို့ဖျားနာပေမဲ့ငါဖျားတယ်ငါနာတယ်ဆိုတာမဟုတ်ဘူး။သူတို့ဓာတ်တော်နားလဲ။ဓာတ်တော်နားလဲတော့ပြုပြင်လို့ရရင်ပြုပြင်လိုက်တယ်ပြုပြင်လို့မရရင်သွားဘာမှမတတ်နိုင်။အခုတော့မိမိတို့ဟာတေဇောတေဇောမှန်မသိပဲနဲ့ဒီတေသောဓာတ်ကိုပဲပါလုတ်တာလေငါလုတ်တာငါလုတ်တာတဲ့အခါကျတော့တေသောဆိုတာသူ့အတူဖောက်ပြန်ပါပဲဖောက်ပြန်တတ်တဲ့သဘော
အဘူဟာတို့ရင်တို့မှာပဲမတို့ရင်ရော့မှာပဲဒီနှမျိုးပဲသွားနေတာအဲ့ဒီနှမျိုးကိုမိမိတို့ကငါလောက်ထားတော့ဖြစ်လာတဲ့အခါမှာမခံနိုင်ပါဘူးဆိုတဲ့အခြေအနေမျိုးငါတော့ဒုက္ခရောက်ပြီဆိုတဲ့အခြေအနေအဲ့ဒီလိုဖြစ်လာအဲ့ဒါဆိုရင်မိမိတို့နည်းနည်းလောက်ချုပ်ကြည့်ပါသဘာဝတရားတွေဘဝမှာဖြစ်ပေါ်တဲ့အရာဟာနှစ်ခုတည်းရုပ်နဲ့နာနဲ့ရုပ်ပိုင်းဆိုင်ရာမှာဘာဥဆောင်လဲဆိုတော့တေဇောဓာတ်ဥဆောင်တေဇောကညီညွတ်မြတ်တာရင်နည်းနည်းသက်သာတယ်တေဇောကမညီညွတ်တော်ဘူးဆိုရင်ကျန်တဲ့ဓာတ်တွေလည်းဖောက်ပြန်တယ်ဖောက်ပြန်မှုအတွက်ဘသူကနေပန့်ပိုးနေလဲအပူအေးဆိုတဲ့တေဇောကတိတေနပိရုပ်ပတိအုံနေနပိရုပ်ပတိဘဝမှာရထားတဲ့ရုပ်ပိုင်းဆိုင်ရာရဲ့အနစ်သာရဟာအဲ့ဒါပဲရှိအမြဲတမ်းဖောက်ပြန်နေတာအပူအေးဆိုတဲ့အပြင်ပကဥဒုအတွင်းမှာရှိတဲ့ဥဒုအဲ့ဒါကနေအမြဲတမ်းဖန်တီးနေသောကြောင့်အမြဲတမ်းပေါက်ပြန်နေကြ။အဲ့ဒီပေါက်ပြန်မှုကိုမမြင်တော့ငါဘာဖြစ်တယ်သူဘာဖြစ်တယ်ဆိုပြီးတော့အမှန်တရားမရောက်တော့။အဲ့တော့အဲ့ဒီပေါက်ပြန်မှုကိုပဲမိမိတို့ကငါတွေသူတစ်ပါးတွေပုဂ္ဂိုလ်တ attva တွေလှုပ်ထားလိုက်တဲ့အခါကျတော့ငါဆိုတဲ့သဘောတရားကအစကလည်းရှိတာမဟုတ်ဘူး။အခုလည်းရှိတာမဟုတ်ဘူး။နောက်လည်းရှိမှာမဟုတ်ဘူး။မရှိတဲ့အရာကိုမိမိတို့ချုပ်ထားလိုက်တဲ့အခါဒီမရှိတဲ့အရာပျောက်ပါတော့မပြောက်တော့မရှိတဲ့အရာနဲ့မှတ်ထားတဲ့အတွက်ကြောင့်မရှိတဲ့အရာနဲ့မှတ်တဲ့အတွက်ကြောင့်ပျောက်เสียအကြောင်းမရှိတော့ဒါလေးသဘောပေါက်အောင်နားထောင်ရှိတဲ့အရာနဲ့ဆိုရင်ရှိတဲ့အရာဟာရှိပြီးရင်ပျောက်သွားတာမရှိတဲ့အရာကြတော့မရှိပါဘူးဆိုကမှပျောက်ဖို့ရောဖြစ်နိုင်မှာတော့မဖြစ်နိုင်တော့မရှိမှမရှိပဲပျောက်เสียလို့သေးလားမလို့တော့ဘူးဒီတော့မိမိတို့ကမရှိတဲ့အရာနဲ့မိမိတို့ကိုယ်ကိုမှတ်လိုက်တယ်ရှိတဲ့အရာကိုမှတ်လိုက်တော့မရှိတဲ့အရာဖျောက်လို့ရပါတော့မရတော့မြဲနေတယ်ဆိုတဲ့သဘောတက်ရောက်သွားတယ်ခိုင်မာနေတယ်ဆိုတဲ့သဘောတက်ရောက်သွားတယ်ဘုမိမိတို့ဘဝမှာရထားတဲ့သဘောလေးဟာနှစ်ခုတည်းပေါက်ပြန်ပြည့်စည်တတ်တဲ့သဘောတည်တတ်တဲ့သဘောပေါက်ပြန်ပြည့်စည်တတ်တဲ့သဘောဟာအမြဲတမ်းပေါက်ပြန်နေတာအမြဲတမ်းပေါက်ပြန်နေတဲ့သဘောကိုမိမိတို့ကသွားတတ်မှတ်လိုက်တယ်ဘာလို့တတ်မှတ်လဲငါတေဇောဓာတ်ကိုလည်းငါလို့သတ်မှတ်အဘူရေကြောင့်ဖောက်ပြန်နေတဲ့ရုပ်တရားကိုလည်းငါလို့သတ်မှတ်အဲ့ဒီမှာမှအမိတွေနဲ့သတ်မှတ်တယ်ခေါင်းခါချီလက်ပုဂ္ဂိုလ်တ attva ယောက်ျားမိန်းမအဲ့ဒီလိုသတ်မှတ်လိုက်တော့မရှိတဲ့အရာနဲ့သတ်မှတ်ထားတဲ့သဘောဖြစ်နေသောကြောင့်မရှိတဲ့အရာဆိုတော့ပျောက်ပါတော့မပျောက်တော့အစတရားမှမရှိပဲမရှိတဲ့အရာကြီးအရှိလောက်ထားတော့ပျောက်နိုင်ပါတော့မလားမပျောက်နိုင်တော့ကိုယ်စီမှာဘဝမှာတကယ်ရနေတဲ့ဖောက်ပြန်မှုကြတော့အမှန်တကယ်ရှိတာဖောက်ပြန်မှုသဘောတရားအမှန်တကယ်ရှိတယ်အမြဲတမ်းလည်းဖောက်ပြန်နေကြအမှန်တကယ်ရှိတဲ့အရာဟာအမှန်တကယ်ရှိမှန်တာသိကြည့်ဖောက်ပြန်မှုကအမြဲတမ်းဖြစ်နေသောကြောင့်ဖောက်ပြန်မှုကိုမြင်တာနဲ့တပြိုင်နဲ့ဒီအမှန်တရားကိုသိသွားတာနဲ့တပြိုင်နဲ့ခုနပြောခဲ့တဲ့မြဲနေပါတယ်ဆိုတဲ့အခြေအနေမရှိတော့တာကိုတွေ့ရတယ်အခုမရှိတဲ့အရာနဲ့သတ်မှတ်ထားတဲ့အတွက်ကြောင့်တကယ်ဖောက်ပြန်ပျက်စီးနေပြီးတော့မမြဲတဲ့အခြေအနေကနေမြဲတယ်ဆိုတဲ့သဘောတက်ရောက်သွားတယ်။ဒေါ်လူဒါမိမိတို့ရရှိထားတဲ့ဖောက်ပြန်ပျက်စီးတတ်တဲ့သဘောနဲ့တိတတ်တဲ့သဘောလေးနှစ်ခုကိုမိမိတို့ကဘာလုပ်ထားလဲဆိုတော့ငါပိုင်ငါဆိုင်လုပ်တာ။ဒါလေးကငါတို့ပဲငါပိုင်တာပဲ။အဲ့တော့မရှိတဲ့အရာနဲ့ဒါကိုမှတ်ထားသောကြောင့်မရှိတဲ့အရာနဲ့မှတ်တဲ့အတွက်ကြောင့်ဒီမရှိတဲ့အရာပြန်ပြောင်းနိုင်မှာတော့မလား။မပြောင်းနိုင်တော့အဲ့ဒါလေးသေးချာမှတ်ပါမရှိပါဘူးဆိုကမှမရှိတဲ့အရာနဲ့မှတ်ထားတော့ကြောင်းဒီမရှိတဲ့အရာဆိုတာဖျောက်လို့လွယ်ပါမလားမလွယ်တော့ဘူးရှိမှမရှိပဲမရှိတာကိုရှိထင်တာတော့ဖျောက်လို့ရပါမလားမရဘူးရှိတာကြတော့ဖျောက်လို့ရသလားမရဘူးရတယ်ရှိတဲ့အရာဟာရှိမှန်သိရင်ရှိတဲ့အရာဟာဖျောက်လို့ရတယ်မရှိတဲ့အရာကြတော့ပျောက်ပါမလားမပျောက်ဘူးအဲ့တော့မရှိတဲ့အရာကိုမရှိမှန်သိဖို့အတွက်အမှန်တကယ်ရှိနေတဲ့ဖောက်ပြန်ပျက်စီးတတ်တဲ့သဘောတရားကိုမြင်အောင်ကြည့်ရအဲ့လိုအမှန်တကယ်ရှိတဲ့သဘောတရားမြင်တော့မှဘာပြန်ပြောက်သွားလဲမရှိတဲ့အရာပြန်ပြောက်သွားတယ်ဒါဆိုရင်ဘဝမှာဖောက်ပြန်တတ်တဲ့သဘောကိုလည်းမိမိတို့ကငါးပိုင်းငါးဆိုင်လှုပ်ထားတယ်ငါးပိုင်းငါးဆိုင်လှုပ်ထားတော့မြဲသွားတယ်ဒိဋ္ဌိတွေဖြစ်သွားတယ်အတ္တတွေဖြစ်သွားတယ်အဲ့တော့ဒိဋ္ဌိတွေဖြစ်အတ္တတွေဖြစ်မြဲသွားတဲ့ခါကျတော့ပြန်ဖြောက်လို့လွယ်သေးလားမလွယ်တော့မရှိတဲ့အရာနဲ့မှတ်ထားတဲ့အတွက်မရှိတဲ့အရာဖြောက်လို့ပဲရတော့အဲဒီတော့မရှိတဲ့အရာကိုမရှိမှန်သိဖို့အတွက်ဘာလုပ်ရမလဲ
အမှန်တကယ်ရှိနေတဲ့သဘောကိုမြင်အောင်ကြည့်ရဘယ်မှာကြည့်မလဲကိုယ်ဘဝမှာပြန်ကြည့်ကိုယ်ခန္ဓာကိုယ်မှာပြန်ကြည့်ဘဝကိုရုပ်ပိုင်းဆိုင်ရာဘာကဥဆောင်နေလဲတေဇောဓာတ်ကဥဆောင်တေဇောဓာတ်အားလျော်စွာပဲခန္ဓာကိုယ်ဟာပြောင်းလဲမှုတွေဖြစ်တယ်ပြောင်းလဲမှုဖြစ်တာကုနာကြံကြံလဲပြောင်းတယ်နှုနှုလဲပြောင်းတယ်ကြံကြံနန်းနန်းပြောင်းရင်မခန္ဓာဘူးနှုနှုညံ့ညံ့ပြောင်းရင်ခန္ဓာရင်ရှိတယ်အဲ့တော့တေဇောဓာတ်ရဲ့ဖောက်ပြန်မှုတေဇောဓာတ်ပြောင်းလဲမှုကြောင့်မိမိတို့ခန္ဓာကိုယ်ဖောက်ပြန်တယ်ဆိုရင်ဖောက်ပြန်မှန်သိပါငါတွေသူတစ်ပါးတွေယောက်ျားတွေမိန်းမတွေအနေနဲ့မသိပါနဲ့တကယ်ရှိတဲ့အရာနဲ့ရှိတာကိုရှိမှန်သိမရှိတဲ့အရာကိုမရှိတဲ့အနေအချင်းဖယ်ပြီးတော့သိရအဲ့ဒါလို့သိတော့မှမြဲပါတယ်ခိုင်ပါတယ်ဆိုတော့မပြောက်တော့ပါဘူးဆိုတဲ့အခြေအနေဟာမိမိတို့ရဲ့အတိညာဉ်ထဲမှာရှင်းသွားမှာမဟုတ်လို့ရှိရင်ကိုယ့်ကိုယ်ကိုဒီဓာတ်သဘောတွေကိုဖောက်ပြန်တဲ့သဘာဝကိုငါပိုင်ငါဆိုင်လှုပ်ထားတော့မပြောက်တော့မြဲနေတယ်ဆိုတဲ့အခြေအနေကြီးပေါ်နေရတယ်။ဒါဒီတော့ဓာတ်တွေသိစေခြင်းတဲ့အတွက်မြတ်စွာဘုရားကသဟာဇာတာပစ္စည်းအတူတကွဖြစ်တဲ့အနေမှာနံခန္ဓာ၄ပါးအတူတကွဖြစ်သလိုရုပ်ပိုင်းဆိုင်ရာဓာတ်ကြီး၄ပါးဟာလည်းအတူတကွဖြစ်နေကြတယ်။အဲ့ဒီဓာတ်ကြီး၄ပါးအတူတကွဖြစ်နေတာအတူတကွဖြစ်နေတဲ့အတွက်ကြောင့်မိမိတို့ရဲ့ဘဝမှာအတူတကွဖြစ်ပါတယ်ဆိုတဲ့အကြောင်းကျိုးပါဠိလိုပြောတော့သဟဇာတာဆိုပြီးတော့ထုတ်ပြအကြောင်းမဲ့တက်တက်ထုတ်ပြတာမဟုတ်ပါဘူးအကြောင်းနဲ့အကျိုးသဟဇာတာအနေနဲ့ဖြစ်ပေါ်တာပုဂ္ဂိုလ်တ attva တွေငါးတွေသူတစ်ပါးတွေယောက်ျားတွေမိန်းမတွေမဟုတ်ဘူးဓာတ်ကြီးလေးပါးဟာအတူတကွဖြစ်ပေါ်ပြီးတော့ရုပ်ပိုင်းဆိုင်ရာဘဝတွေဖြစ်ပေါ်နေခြင်းပဲလို့အဲ့ဒါကိုသိစေခြင်းတဲ့အတွက်ကြောင့်ဒီသဟဇာတာကိုထုတ်ပြအဲ့တော့ဘုရားသိစေခြင်းတဲ့သဘာဝအတိုင်းပဲမိမိတို့ကလည်းပဲဒါကိုသိအောင်ကြည့်ရပမာကြည့်မလဲမိမိတို့ခန္ဓာကိုယ်မှာကြည့်ရုပ်ပိုင်းဆိုင်ရာပြောင်းလဲမှုဟာတေဇောရဲ့သဘာဝအရာအမြဲတမ်းပြောင်းနေသောကြောင့်အမြဲတမ်းဖြစ်နေတာအခုတထိုင်ထဲမှာပဲပုံစံမျိုးမျိုးဖြစ်သလားမဖြစ်ဘူးလားဖြစ်တယ်အခုရောက်အခုတွေပေါ်တက်လာတဲ့အခါမှာအောက်ပိုင်းကနေမထိုင်ထိုင်မသာနဲ့เนาะလေးလံပြီးတော့ထုံကျင်ကြိုက်ခဲပြီးတော့ပြောင်းလဲမှုဖြစ်တယ်အပေါ်ပိုင်းမှာကျတော့လှုပ်ရှားရင်းရိုင်ပြီးတော့မူးဝေနောက်ကြည့်မှုတွေဖြစ်လှုပ်လှုပ်ရှားရှားတွေဖြစ်ကြကဲအဲ့လိုဖြစ်တာကငါဖြစ်တာလားသူတို့ဘာဖြစ်တာလားဓာတ်တွေဖောက်ပြန်တာလားဆိုတော့ဓာတ်တွေဖောက်ပြန်တာအဲ့ဒီဖောက်ပြန်မှုကိုပဲစာပေရပြောရင်ဘာလို့ခေါ်မလဲရုပ်တရားအဲ့ဒါကိုမြင်အောင်ကြည့်ပါအဲ့ဒီရုပ်တရားမှာအဲ့ဒီဖောက်ပြန်မှုကိုလိုက်သိနေပါတယ်ဆိုတော့နံတရားကိုရှိသလားမရှိဘူးလားရှိဒီတော့ဘဝမှာပြန်ကြည့်ရင်ဒီနှစ်ခုပဲတွေ့ရရုပ်တရားကိုအမိပြု၍နံတရားတွေဖြစ်ရနံတရားရဲ့အထောက်ပံ့ကြောင့်ရုပ်ကြီးဟာအသက်ဆက်ပြီးတော့ရှည်ရတယ်အဲ့ဒီရှည်နေတဲ့ရုပ်နံတွေဟာသဘောအားဖြင့်အတူတူဖြစ်နေပေမဲ့စီနဲ့ရေလိုပဲကွာခြားနေကြ။နံတရားမှာတော့တပေါင်းနဲ့၄မျိုးဟာခွဲခြားလို့မရအောင်ဖြစ်ပေါ်ရတယ်။အဲ့ဒီယုံနံနေသည်ယုတ်ပိုင်းဆိုင်ရာမှာလည်းပဲအတူတကွဖြစ်ပေါ်ခွင့်ရတဲ့ဓာတ်သဘောတွေရှိသလိုနံပိုင်းဆိုင်ရာမှာလည်းအတူတကွဖြစ်ပေါ်ခွင့်ရတဲ့နံတရားတွေရှိနေကြတယ်ဆိုတာသာသာတအကြောင်းကျိုးအနေနဲ့ဘုရားကဟောခဲ့ပါတယ်။ဒါကြီးတော့ဒီသဘောတရားတွေဟာအပြင်မှာရှိတာမဟုတ်ပါဘူးကိုယ့်စီမှာရှိတာလူတွေအားများသောအားဖြင့်အတွင်းနဲ့အပြင်ပဲကြည့်အပြင်ကိုပဲကြည့်ကြပို့ကိုကိုဘယ်သူမှမကြည့်အတွင်းမှရှိတာမကြည့်ကြအောင်အပြင်ကိုပဲကြည့်တယ်နောက်တကသဘောတရားနဲ့အပျောအပျောကအပြင်မှဖြစ်တာသဘောတရားကအတွင်းမှဖြစ်တာသဘောတရားနဲ့အပျောဆိုတော့အပြင်ကိုကြည့်တတ်တဲ့သဘာဝအရာအပျောကိုပဲလူတွေကကြည့်ကြတယ်သဘောကိုဘယ်သူမှမကြည့်ကြအောင်ဒါကြောင့်မလို့အပြင်ကိုပဲမြင်ပြီးတော့အတွင်းကိုမမြင်ကြဘူးသူတစ်ပါးမဟုတ်တာလို့ရင်သိသိတာပဲကိုယ်ဘာသာကိုမဟုတ်တာလောက်တာကြတော့သိသလားဆိုရင်မသိဘူးအဲ့ဒါဘာကိုကြည့်လို့လဲအပြင်ကိုပဲကြည့်တယ်ကိုမကောင်းတာတော့ကိုတစ်ချက်မှမသိဘူးကိုကိုကိုအကောင်းကြီးပဲထင်ကြဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်သူတော်ကမကောင်းတာကြတော့နည်းနည်းလေးတော့မကောင်းရင်ကိုအကြီးကြီးကိုမြင်ရသူတော်ကြီးကောင်းတာကြတော့အကြီးကြီးကောင်းတာတော့မှနည်းနည်းလေးတော့မှမမြင်ကြနော်ဘာဖြစ်လို့လဲဆိုတော့အပြင်ကိုကြည့်တဲ့သဘာဝကြောင့်အတွင်ကြည့်တဲ့ပုဂ္ဂိုလ်များကြတော့အတွင်မှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုသိပါတယ်။သဘောတရားသိတဲ့အခါကျတော့အပျော်ပိုင်းဆိုင်ရာမှာအပျော်ပိုင်းဆိုင်ရာရဲ့အမှားတွေပျောက်သွားတယ်။ဒါဒီတော့ဒါအချိန်ရလဲသိနေပါပြီ။ဒီပဋ္ဌာန်းရဲ့သဘာဝတရားတွေဆက်ဆက်ပုံဟာ၄နဲ့တော့ဒါကိုသဘောပေါက်အောင်ကိုယ့်ဘာသာကိုယ်တစ်ဖြည်းဖြည်းစဉ်းစား။အမှန်တကယ်တော့ဒီတရားတွေဟာ၄နဲ့တည်းပြောပေမဲ့ပမာရှိတာလေ။ကိုယ့်စီမာကြီးပဲရှိ။ထုတ်ပြီးကြည့်တတ်မယ်ဆိုရင်အိဋ္ဌယပတ်ဆံထုတ်ပြီးသုံးတယ်လို့ပဲရှိမှန်တိဖို့ပဲအရေးကြီးတယ်ရှိမှန်တိပြီးတော့ကြည့်လိုက်မယ်ဆိုရင်
ရှိနေတာကိုတွေ့ရတယ်အဲဒီနေ့တော့အချိန်စီးသွားပြီနှစ်ဘန်ကြမှာပဲကျန်တဲ့ပစ္စည်းတွေဆက်ကြတယ်ဒါတော့ဗုဒ္ဓသာသနာစီရန်ဒိဋ္ဌု၃ချိန်ဖြင့်အဆုံးသတ်ကြရအောင်ဗုဒ္ဓသာသနာစီရန်ဒိဋ္ဌုဗုဒ္ဓသာသနာစီရန်ဒိဋ္ဌုဗုဒ္ဓသာသနာစီရန်ဒိဋ္ဌုသာဓုသာ